ကျွန်တော်ဒီကပိုင်းတိတ်တော့အများနဲ့ဖွင့်လိုက်တယ်ကျွန်တော်တက်နေတဲ့အရာတစ်ခုရှိရပါတော့အဲ့တော့ MV ရဲ့ကျွန်တော်စိန်ခေါ်ထားတဲ့ comment တွေမှာကျွန်တော်ရဲ့ message တွေမှာအကုန်လုံးတက်နေရဲ့အခုထိကျွန်တော်ဘာဖြစ်နေမှန်းလဲကျွန်တော်မသိဘူးကျွန်တော်တိတ်တော့လည်းမတုံးဒီတိုင်းကျွန်တော်အလုပ်တော့ပဲတုံးတယ်အလုပ်တွေစကားပြောဖို့တော့ပဲတုံးတယ်ကျွန်တော်ဘာလို့လဲမသိဘူးဆိုတော့ကျွန်တော် Untitled Media ကျွန်တော် media team run နေရပါတော့ကျွန်တော် video editing လုပ်ပေးရ service ကိုရကျွန်တော် shooting လုပ်ပေးရ service ကို run နေရပါတော့တကယ်လို့အဲ့ဒါစိတ်ဝင်စားရဆိုရင်ကျွန်တော်ဒီကျွန်တော်ရဲ့ TikTok မှာကျွန်တော်ပြောထားရပါတော့ MV ရဲ့ကျွန်တော်ဘာပြောထားလဲမသိရတော့ကျွန်တော်ဒီနေ့ MV ရဲ့ video reaction လုပ်သွားပြီးတော့ကျွန်တော်ပြီးခေါ်လာလားဘာလားတော့မသိဘူးအဲ့ဒါကိုလည်းကျွန်တော်တစ်ချက်ကြည့်ပြီးတော့အဆိုင်လည်းအဆက်ဝိုင်းပဲပေါ့နော်ဆိုတော့အဲ့လေးဆက်ကြည့်လိုက်အောင်ခုနပြောနေတဲ့အတိုင်းဒါကတော့ကျွန်တော်ရဲ့ service media service team ပေါ့နော်ဆိုတော့ video editing နဲ့ဆိုရင်ကျွန်တော် live လို့ရပဲ promotion စိတ်နေရတော့ကျွန်တော်လာမပြောပါနဲ့ဆိုတော့ကြည့်ကြရအောင် NVL ရှာကြည့်ရအောင်Okay bro this is dollar NVL Okay follow back တဲ့ NVL ချေရမဟုတ်ပါဘူးဒါကတော့ကျွန်တော်အလုပ်ကောင်းမလို့ကျွန်တော် blue man follow ထားပါဘောနော်ငါပုံနေကြီးပဲOkay ဆိုတော့ Okay ဒီပထမဆုံး video ဘယ်ဟာလဲမသိဘူးဒါပဲတင်တယ်ဝင်ကြည့်လားဆိုတော့ကျွန်တော် fan တွေကလာပြောနေကြရှိရပေါ့နော် Minecraft နဲ့မြန်မာ character တို့ကို blame ထားတဲ့ lowest ဆိုတဲ့ကောင်လေးကိုဖြုတ်ပေးပါအောင်တဲ့ဆိုတော့ဒီကောင်ကဘာတွေများပြောထားလဲကျွန်တော်တစ်ချက်ကြည့်လိုက်ရအောင်ဗျ Minecraft ဆိုတဲ့အသုံးgameကိုကျွန်တော်ကြားဖို့မယ်ထင်ပါတယ် Minecraft က play game ဖြစ်နေတဲ့အတွက်ကြောင့်ကျွန်တော်လည်းတစ်ခါစောင့်ရင်ကျွန်တော်အရင်လွယ်ပေါ့နော်ဟာဒီကောင် Minecraft အဲ့လိုပြောအောင်လို့ဒီကောင်ကဘာကောင်မလို့လဲSo that video is very အခုဒီကျွန်တော်မလုပ်ရသေးဘူးပေါ့နော် for the longest I've been on the internet ဆိုတော့ကျွန်တော် video လုံးဝမ explain ရသေးဘူးဆိုတော့အဲ့တော့ကျွန်တော်ဒီ Minecraft challenge တစ်ခုလုပ်တာပေါ့နော်အဲ့ဒါကိုကျွန်တော် hook အနေနဲ့ announcement အနေနဲ့သုံးမယ်ဆိုပြီးတော့ကျွန်တော်အဲ့ subline ကိုထည့်လိုက်တာဆိုတော့အဲ့ဒါတော့ big no ပေါ့နော်ဆိုတော့အဲ့ကနေကစပြီးတော့အဆင်မပြေဘူးဒီပွဲကဖြစ်နေတာကြားလိုက်မြန်မာ crafter ကြီးကမှန်ထားတယ် fuckမြန်မာ crafter ကြီးပါလာပြောနေလို့ okay I think မချိနေဘူးဖြစ်နေတာထင်ပါတယ် sorry ပါမြန်မာ crafter နောက်ထပ်ဗီဒီယိုတက်လာပြန်ပြီမြန်မာ crafter ရဲ့ဆိုအဲ့လောက်ကောင်းနေမြန်မာ crafter ကိုနိုင်လားမေးလိုက်မြန်မာ crafter နဲ့ဂျုံမြန်မာ crafter ကိုနိုင်အောင်လုပ်ပြမြန်မာ crafter နဲ့ဆော့ပြမြန်မာ crafter ကိုမနိုင်မဲ့ကလေးလုံးပြောနေ respect ဟာဒီကောင်မြန်မာ character နဲ့ပြီးချထားသေးရဲ့တဲ့I remember that fight ဟုတ်ကဲ့ကျွန်တော်အဲ့တော့ comment တွေမြင်နေပေါ့နော်ဘာလဲဆိုတော့ mainly ကမြန်မာ crafter ထစ်နေရပါညတကာပေါ့နော်မြန်မာ crafter laptop နဲ့ဆော့လဲထစ်နေရဆိုတော့ပြောရမယ်ဆိုရင်မြန်မာ crafter USA မှာနေရပါတော့ USA မှာနေရကျွန်တော်တို့ဘက်ကိုကျွန်တော် screen share ပေးရပါတော့ screen share ပေးရကျွန်တော်တို့ဆော့နေတဲ့ server လေ USA base server ဆိုတော့ကျွန်တော်က line ပို့စုပ်တယ်သူက line ပို့ကောင်းတယ်ပေါ့နော်ပြီးတော့ကျွန်တော်တို့ဒီ berry ဘက်ကကြည့်မယ်ဆိုရင်တော့ BB ဒီ berry ဘက်ကကြည့်မယ်ဆိုရင်တော့ဒီထစ်နေလေးပဲဘာလို့လဲဆိုတော့မြန်မာ crafter screen share တာ screen က 30 fps နဲ့ပဲ share လို့ရပါတော့ဆိုတော့အဲ့ဒါလည်းရှိသေးတယ်ကျွန်တော်အကုန်လုံးကဒီမြန်မာ crafter laptop နဲ့ဆော့ပြီးထစ်နေလို့ကျွန်တော်နိုင်တာဘာညတကာဆိုတာရှိသေးတယ်စီ Minecraft ကလေးဂိမ်းဂိုင်းဟာမြန်မာ character သူ့ကိုအလျှော့ပေးလို့နိုင်သွားတော့သူ့ကိုသူဖြုတ်လိုက်လို့ထင်နေတာပဲအဲ့တော့ဒီကောင်မှတ်သွားအောင်လို့ကျွန်တော်သူ့ကိုဖြုတ်ပေးမှရတော့မယ်ထင်တယ်အဲ့တော့ကြီးနေတဲ့သူတွေအားလုံး Louis ဆိုတဲ့ကောင်လေးကို comment မှာ mention ခေါ်ပေးကြပါအောင်ဗျဟဲ့အောင် Louis မင်းကငါစိန်ခေါ်လိုက်တယ်မင်းနဲ့ငါနဲ့ Minecraft 1.21 မှာ PVP ခုတ်ရမယ်မင်းဆော့နေတဲ့ 1.8 ကကြီးမားသော26ခုနှစ်မှာ date out သွားရဟဲ့အောင်မင်းစိန်ခေါ်လားဆိုတော့Holy di masa I have 900 comments bro 900 comments bro I'll take that မြေvideo now Louis versus NBA big day they will get 10,000 aura but one night 20 people what I see what the fuck Louis gonna dodge it this 1.12 that home win the game bro chara cha edit လုပ်ဖို့စောင့်နေရယ် NBA aura fan တော့မယ် Okay I think he makes like more video Okay ကြည့်ကြအောင် Okay ဆိုတော့ကျွန်တော်ခုကတော့ Minecraft ထဲမှာကျွန်တော်ဆရာ2ယောက် Oh he's actually training ဟဲ့ဒီကောင် train နေတာဟဲ့ဒီကောင် train နေတာလို့ငါဘလို့တော့ဆိုတော့ငါမစောတယ်ပြနစ်ပေါက်နေဒီမှာရောက်လာပြီဗျဒီကတော့ကျွန်တော်ရဲ့ဆရာဒီကတော့ကျွန်တော်ရဲ့ဆရာနီကိုဖြစ်ပါတယ်ပြီးဒါကတော့ကျွန်တော်ဆရာရဲ့ဆရာဖြစ်ပါတယ်ကိုမိတ်ဆက်ပေးလိုက်ပါဦး Hello I'm Quay4 Myanmar number 1 mace player Yeah Quay Myanmar number 1 mace player ရ train ပြီးနေတာငါတော့သွားပါပြီfor နမေကခွေး for တဲ့ဆိုတော့ဆရာတို့ကျွန်တော်ကို Louis ကိုနိုင်အောင်လို့ PVP တင်ပေးရမလား Yes of course bro Louis lulele bro lulele ဟုတ် God I don't even play this fucking game anymore လာလို့အဲ့ဆိုကျွန်တော်အခုဘယ်အားနေစပြီးတင်ရမှာလဲဗျာ Bro okay ပထမဆုံးက there's like 3 types of attacks with the sword ဟုတ်ပြီအတက်3မျိုး bro အခုတစ်ချက်ရိုက်စီကျွန်တော်မလုပ် I'm sorry bro အင်္ဂလိပ်လိုနားမလဲမြန်မာလိုပြန်ပြီးလို့ကျေးဇူးတင်ပါတယ် FVA
Yeah, okay. Era That's ba- called the sweep, okay? Sweep. Now the pua, brother. Aku she would look in and brother. Yo. Yes, okay. That's called the knockback here. knock back Aku the shit comb yo. Yo jani actually my share yaji. okay oh Era sword attack tom yo bo. အဲ့ဒါ crit ပေါ့ oh yeah မိုက်တယ်ကျွန်တော်ကတော့ဒီအကွက်တွေနဲ့ Lewis ကိုနိုင်မယ်လို့ထင်တယ်ဘာလို့လဲဆိုတော့ Lewis ဆိုတဲ့ကောင်လေးက mouse ခလုတ်ကို spam တက်တယ်ဗျာ kind of true but at the same time when you can't double click bro you don't know bro you don't know I don't spam bro I jitter click bro okay comment နေဖတ်ကြည့်အောင်နည်းနည်းလေးကိုဘေးကိုလိုပဲကိုဂိမ်းသွားလုံးနေလी Lewis ကိုကလေးတောင်နိုင်မဲလေးပြပါလားအဲ့ဒါတဲ့ Yo Nico was my friend ကို Minecraft ကိုပြပါလားတဲ့အမေ BB ဆိုလားဘောက်ပြရအောင်ကို Miss versus Miss ကျွန်တော်နဲ့ချမလားခွေးဖို့ကျွန်တော်ဆက်ရတယ်တွားချ Lewis is noob just watch Tekken what the fuck okay တခြားဗီဒီယိုလောက်ထားလေးလား အားလုံးကိုကျွန်တော်အရန်ကိုအန်ဒီရများတယ် okay bro actually bro you are a grown ass man bro what the fuck bro ဟာအားလုံးပဲကျွန်တော်ဟိုနေ့တော့ ကိုကတည်းကကောင်းတယ်ဆိုင်ငယ်မောက်ပြီး FBL လောက် okay ဟာအားလုံး ဒီမေး ဖျောက် Lewis မင်းတတိထားတော့မင်းနဲ့ Michael ရရှိတယ် ဖျောက် Lewisမင်းတတိထားတော့ကျွန်တော် Lewis ဆိုတဲ့ဖျောက် Lewis မင်းတတိထားတော့မင်းနဲ့ actually I will comment here can I haven't read my comment LVN bike ball juice it's like a 2 years of comment bro AI boom yeah how oh yeah my day my also name is Lewis saying CV ပြိုင်မယ် bro Lewis we like now အောင်မချောင်းငါထထောင်ပူဆိုးနေဒီကောင်ကစာလုံးပေါင်းတာစိတ်ကလွတ်နေပြီဘာမှလည်းမဆိုင်ဘူး I don't hear actually this is fucking funny okay not ကျွန်တော် Lewis ဆိုတဲ့ကောင်လေးကို PVP ချဖို့အတွက် call out လုပ်ထားတာသူခုထိကိုဘာပြန်မပြောသေးဘူးပေါ့နော်ကဲဆိုတော့ Lewis ရဲ့တခုခုအကြောင်းထူပါအောင်ဘယ်နေ့မှာချမလဲဘယ် server မှာချမလဲကျွန်တော်ပြောပေးပါသူ့ကိုလည်း comment ထဲမှာ mention တွေခေါ်ပေးကြပါအောင်ဗျကျွန်တော် Lewis team versus team NBA ah shit there's no one on my side bro there's no one on my side bro one day why ငါဘက်မှာဘကောင်းမှလည်းမပေါ့ကွာငါဘာမှလုံးပြီလို့လဲငါဘာမှလုံးပြီလို့လဲကွာငါဘာမှလုံးပြီလို့လဲအဲ့တော့ဘူးမှလည်းမပေါ့ ဆိုတဲ့ကောင်လေးကို PVP ချဖို့အတွက် call out လုပ်ထားတာသူခုထိ actually let's go back and watch the stream ခဏဟိုကအရင်ထားလဲ so I don't know I think invite ooh view မကြည့်ရကြ Lewis နဲ့မြန်မာ crafter ချပြီပွဲကြီးပွဲကောင်းတယ် view ကတော်တော်ရပဲ stream မှာ 30k ရောမှာကဲ actually ခဏကြည့်လဲဝဲ I forgot the stream တွေ့ရစားနေရောနေခဲ့ခိုးရဲပြီးတော့စားရခဲ့သေးတယ်ဒါပေမဲ့မခရတာအရှိတလာကိုကြိုးစားနေကအမှန်ပဲဆိုတော့လူဝေကြောင်း အားလျှော်တယ်မ တော့ သိ မ ဘူး လားမြန်မာခရတာပြုတ်ကြသွားပြီမိုင်းကတော့အာနှုတ်ပြန်ပြီတော့ I don't thinkမြန်မာ crafter was trolling guys ဘာလို့မတော့မကရတာလဲကွာ Okay so shit မကွဲခဲ့တယ် I don't know how people think this ကျွန်တော်ဒီ video ကျွန်တော် record နေသူနဲ့ပဲအခုစကားလေးဖုန်းပြောပြီးတော့ကျွန်တော် view ပဲ record လိုက်တာပေါ့နော်ဆိုတော့
basically ကျွန်တော်တို့တိုင်ပင်ထားတာတော့ဒီ 1.12 ရော 1.8 ကိုကျွန်တော်ဆော့မယ်နှစ်ခုလုံးဆော့မယ်ပေါ့နော်ဘာလို့လဲဆိုတော့နှစ်ခုလုံးကကျွန်တော် balance ဖြစ်တယ်ပေါ့နော်သူကလည်း 1.8 မဆော့ဘူးကျွန်တော်ကလည်း 1.12 မဆော့ဘူးဆိုတော့အဲ့ဒါကိုကျွန်တော်တို့ best of 3ဆော့မှာဖြစ်ပါတယ်တယောက်ဒီ 1.12 မှာ best of 3 1.8 မှာ best of 3နောက်ဆုံး point များတဲ့လူကနိုင်တယ်ပေါ့နော်ဆိုတော့မကျေနပ်ဘူးဆိုရင်တော့ကျွန်တော် man hand လုပ်ပါလို့ပြောထားတဲ့လူတွေလည်းရှိရယ်ဆိုတော့လုပ်ရင်လည်းလုပ်ဖြစ်လိမ့်မယ်မသိသေးဘူးဆိုတော့ဒီ YouTube channel မှာပဲကျွန်တော် stream ပါပါနော်ဆိုတော့ subscribe ပြီးတော့ကျွန်တော် notification on ထားလိုက်stream တဲ့ချိန်တိုင်းသိအောင်ကျွန်တော်တို့ stream ရဲ့ရက်ကတော့ session နဲ့ကျွန်တော်တို့8နာရီ9နာရီအဲကြားမှာကျွန်တော် stream မှာဖြစ်ပါတယ် NVA အနေနဲ့ကျွန်တော် response ပါစီလို့ပဲကျွန်တော်ဆုတောင်းတယ် sorry yeah all bye bye